မင်္ဂလာပါမင်းစမရေဒီယိုကနေကြိုဆိုပါရစေ။မင်းစမရေဒီယိုကမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိနေပါတယ်။ကျမတို့ရဲ့မင်းစမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲထိလိုင်းတူမီတာ25မီတာ 11.83 မဂါဟတ်ဇ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်းမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်ပရိသတ်များအလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပီကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မင်းမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်နိုဝင်ဘာလ2ရက်နေ့စနေနေ့ညပိုင်းမင်းစမရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမရငုခတ်တာပါဒီကနေ့ညမှာတော့ KNU တပ်မဟာ1နယ်မြေအတွင်းစစ်ကောင်စီတပ်စစ်ကြောင်းထိုးတာကြောင့်ဒေသခံတွေတင်းရှောင်နေရတဲ့တဲ့နဲ့အတူတိုက်ပွဲပြင်းထန်နေတဲ့အမ်းမြုံမှာဌာန3ခုကအရာရှိနဲ့ဝန်ထမ်းတွေထွက်ခွာခွင့်ကိုစစ်ကောင်စီပိတ်လိုက်တဲ့တဲ့ပါဝင်နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်အဲဒီနောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်ပေးသွားမှာပါဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့မြန်မာမှာဆရာဇဝဲမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုတွေအကြံရေးပိုများလာပြီးပုံမှုရက်ဆက်ကြမ်းကြုတ်လာတဲ့သတင်းကိုနားဆင်ကြမှာပါနောက်ထပ်ပတ်စဉ်ကဏ္ဍအနေနဲ့တန်ဆင်အစီအစဉ်ကိုနားဆင်ကြမှာဖြစ်ပြီးနောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ PNI Radio စီစဉ်ကိုထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါသူချက်နဲ့တူတင်ဆက်ပေးပါမယ်ရှင်မင်္ဂလာပါရှင်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမတော့ဂျူချမ်းပါမွန်မြင်းနယ်ကြိုက်ထုံမြို့နယ်အင်ကပိုကျေးရွာလက်ပံပင်ခွဲဘက်ကတဆင့်ကရင်မျိုးသားအစီယုံ KNU တပ်မဟာ1တရင်3နယ်မြေတပ်မှာစစ်ကောင်စီတပ်စစ်ကြောင်းထိုးနေတာကြောင့်အနီးအနားမှာရှိတဲ့ကျေးရွာကဒေသခံတွေနေရွှန့်ခွာထွက်ပြေးနေကြရတယ်လို့ဒေသခံတွေနဲ့စစ်ရေးသတင်းရင်းမြစ်တွေစီကနေသိရပါဗျအခုကတော့နေဘက်တွေရွာတဲ့ခဏပြန်လို့ရတယ်။ရွာတဲ့အထိစစ်ကောင်စီကမရောက်သေးတော့ဒါပေမဲ့ညဘက်တော့မနေရဘူး။လက်နက်ကြီးတွေကတောက်လျှောက်ပြနေတာလေရင်လဲလာတယ်။ညဘက်ကတောင်ပေါ်မှာပဲသွားနေတယ်လို့ကြောက်ဖြာရွာကဒေသခံတယောက်ကပြောပါရယ်။အောက်တိုဘာ30ရက်နေ့ကစပြီးတော့ကြိုက်ထုံမြို့အခြေဆိုင်တမတ်လေးလေးလက်အောက်ခံတပ်တွေပူးပေါင်းထားတဲ့အင်အား300ဝန်းကျင်ပါစစ်ကောင်စီတပ်စစ်ကြောင်းဟာလက်ပံပင်ခွဲကနေတဆင့်မဲယုံလေးမဲယုံကြီးကျောက်ပုံကဒိုင်တို့စတဲ့ကျေးရွာတွေရှိရာလမ်းကြောင်းအတိုင်းစစ်ကြောင်းထိုးလာခဲ့ပြီးတော့ကျောက်ပုံကျေးရွာထိပ်မှရှိတဲ့ KNU ကျေးနယ်လုံခြုံရေးဂိတ်ကိုဖျက်ဆီးခဲ့တယ်လို့ဆိုပါရယ်။လက်ရှိမှာအဲ့ဒီစစ်ကြောင်းဟာ KNU တပ်မဟာ1တရင်3နှစ်မြေတပ်ကမိုးဘောကျေးရွာအနီးရောက်ရှိနေပြီးဖြစ်ပြီးတော့မယုံကြီးကျောက်ပုံကဒိုင်တို့မိုးဘောနတ်စင်ပိနေကုန်းကျောက်ဖြာစတဲ့ကျေးရွာတွေကဒေသခံ900လောက်ဟာတောင်ရွာတွေနဲ့ဘေးလွတ်ရာကျေးရွာတွေဘက်ကိုစစ်ဘေးတင်းရှောင်နေကြရတယ်လို့ဒေသခံတွေကနေသိရပါရယ်။ရွာရီကုန်ပြီးပြေးနေရတာအခုကရန်သူကနတ်စင်ရွာနာကန်နေပြီးအင်အား300ကျော်လောက်ပါတဲ့စစ်ကြောင်းကမနေ့ကနှစ်ကြိမ်ထိတွေ့မှုရှိတယ်စစ်ကြောင်းမထုတ်ခင် Y12 နဲ့နှစ်ရက်ဆက်တိုက်ကင်းထောက်တာတွေရှိတယ်သူတို့အပေါ်အထိတိုးမဲ့တဲ့နဲ့လက်ရှိပြည်သူတွေကဘေးလွတ်ရာရွာတွေမှာတိမ်းရှောင်နေကြရတယ်လို့စစ်ရေးသတင်းမြစ်တယောက်ကမင်းစမကိုပြောပါတယ်အောက်တိုဘာ31ရက်နေ့နဲ့မနေ့ကနိုဝင်ဘာ1ရက်နေ့မှာတော်လင်းအင်အားစုပူးပေါင်းတက်တင်တဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားမှုတွေရှိခဲ့ပြီးတော့တိုင်စရဲအခြေဆိုင်စစ်ကောင်စီရဲ့အမြောက်တပ်အမတ်339ခြေမြန်တရင်ခမရ239ကလက်နက်ကြီးပစ်ခတ်မှုတွေဇက်တိုက်ပြုတ်လောက်လာကစစ်ကောင်စီတပ်ကလက်ပံပင်တင်းကြိုင်အနီးမှာရှိတဲ့စခန်းမှာအင်အားဖြတ်တဲမှုတွေပြုတ်လောက်ထားတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။တိုက်ပွဲဖြစ်စဉ်အသေးစိတ်နဲ့ပတ်သက်ပြီးတော့မင်းစမကခရိုင်ညူတမဟာတက်ခရိုင်အတွင်းရင်မှုဘရိုဆော့အေးနိုင်စီကိုဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိသေးပါဘူးရှင်တိုက်ပွဲပြင်းထန်နေတဲ့အမ်းမြို့မှာလူဝင်မှုကြီးကြပ်ရေးလာဝကနဲ့အထွေထွေအုပ်ချုပ်ရေးဌာနကအရာရှိနဲ့ဝန်ထမ်းတွေရဲတပ်ဖွဲ့အရာရှိနဲ့တပ်ဖွဲ့ဝင်တွေကိုစစ်ကောင်စီကမြို့ကနေထွက်ခွင့်မပေးကြောင်းနှိမ့်သက်သူတွေရှိကသိရပါဗျ။
တရားရေးစားသုံးသူရေးရာအခွန်အစည်းဌာနစီးရင်စစ်နဲ့ပညာရေးဌာနကအရာရှိတွေနဲ့ဝန်ထမ်းတွေကိုပြီးခဲ့တဲ့အောက်တိုဘာလလယ်မှာထောက်ခွာခွင့်ပြုခဲ့ပေမယ့်အဲ့ဒီဌာန၃ခုကတာဝန်ရှိသူတွေကိုနေရပြန်ခွင့်မပြုဘူးလို့ဆိုပါတယ်။သူတို့ကိုထွက်ခွင့်မပေးတဲ့အပြင်ခွင့်တင်လို့လည်းမရဘူးလို့အမ်းမျိုးကဌာနဆိုင်ရာနဲ့နှီးဆက်သူတအုပ်ကမစင်မကိုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလလယ်ပိုင်းကလည်းအဲ့ဒီဌာနတွေကအရာရှိတအုပ်နဲ့ဝန်ထမ်းတချို့ဟာတော်လန်ကနေထွက်ပြေးတင်းရှောင်မှုကြိုးပမ်းခဲ့ပေမဲ့တိုက်ပွဲပြင်းထန်မှုကြောင့်လှည့်ပြန်ခဲ့ရတယ်လို့ဌာနဆိုင်ရာဝန်ထမ်းတချို့ရဲ့မိသားစုဝင်တွေစီကသိရပါဗျာ။အမ်းမျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခတိုင်းမှုနဲ့အထွေထွေအုပ်ချုပ်ရေးမှုဟာလက်ရှိမှာတပ်မိသားစုဝင်တွေအထွေထွေအုပ်ချုပ်ရေးမှုနဲ့နှိစက်တဲ့ဒေသခံတွေကိုမြို့ကနေထွက်ခွာခွင့်ပေးပြီးတာမန်အရသာတွေကိုထွက်ခွာခွင့်မပေးတော့ကြောင်းသတင်းရရှိပါရယ်။ထွေအုပ်တို့နဲ့နှိစက်တဲ့ပတ်စံချမ်းသာတဲ့သူတွေကြထွက်ခွင့်ရတာကြာလာပြီးထွေအုပ်စီခီးသွားလာခွင့်တင်ထားတာလည်းကြာပြီးမကြသေးဘူး။မိမိပြပြလိုပုံစံလုပ်ပြနေတာအခုကြအေးကလမ်းပိတ်ဆို့ထားလို့မတော်ခိုင်းတဲ့စကားမျိုးပြောလာတယ်လို့အမ်းမျိုးသစ်ဒေသခံတအုပ်ကမစမကိုပြောပါရယ်လက်ရှိအမျိုးပေါ်မှာဌာနဆိုင်ရာဝန်ထမ်းတွေနဲ့ဒေသခံတွေအပါအဝင်လူဦးရေ 9,000 နီးပါးမှာပိတ်မိနေစေဖြစ်တယ်လို့သိရပါရယ်စစ်ကောင်စီဟာအမျိုးပေါ်ကိုလေကြောင်းကနေတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်ပိတ်မိနေတဲ့မြို့ခံတွေဟာစိုးရိမ်နေကြပါရယ်အမျိုးလီရင်ကွင်းရက်ွက်နဲ့ရက်ွက်လေးကိုအော်တိုဘာလာ29ရက်နေ့ကလေကြောင်းကနေဘုံကျဲတာမှာဒေသခံ9ဦးသေဆုံးပြီး10ဦးကျော်ဒဏ်ရာရှိခဲ့တယ်လို့မြို့ခံချုပ်ကပြောပါရယ်ဒဏ်ရာသူတွေကထပ်မံတိစုံသူတွေရှိရလို့သိရပေမဲ့အသေးစိတ်မသိရှိရသေးပါဘူးစစ်ကောင်စီဟာအမ်းမျိုးကိုဆက်သွယ်ထားတဲ့ရန်ကုန်စစ်တွေကားလမ်းဖြစ်တဲ့အမ်းမျိုးအထွတ်မြိုင်သားရာကျေးရွာနီးကားလမ်းမှာ3နေရ MEE ကားလမ်းတမိုင်ကုန်းအနီးမှာ2နေရအန်တတောင်ကားလမ်းလုံးကျေးရွာအနီးမှာ2နေရစုစုပေါင်းကားလမ်း9ခုရဲ့အဝင်အထွက်တွေကိုပြီးခဲ့တဲ့ February 28ရက်နေ့ကမြေတူးဆက်နဲ့ဖြတ်တောက်ထားတယ်လို့ဒေသခံတွေကပြောပါတယ်မကွေးတိုင်းဘက်ကိုဆက်သွယ်ထားတဲ့အမ်ဘဒန်ကားလမ်းတစ်ခုသာဖွင့်ထားပြီးအဲ့ဒီလမ်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တဲ့နှိစက်သူတွေကသာထွက်ခွင့်ပြုတယ်လို့သိရပါတယ်သို့သောလက်ရှိအနေအထားအရအမ်းမျိုးပေါ်မှာတိုက်ပွဲတွေပုံပုံပြင်းထန်လာတာကြောင့်အာရခတပ်တော် AA နဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့တွေကအမ်ဘဒန်ကားလမ်းမှာရှိတဲ့အမ်းမျိုးက6မိုင်အကွာဂိတ်ကိုပိတ်ဆို့ထားတယ်လို့ဒေသခံတွေစီကသိရပါဗျ။အမ်းမျိုးနယ်ကနေပြန်လာတဲ့စစ်ကောင်စီရဲကပို့ရင်းနှန်းကိုအမ်ဘဒန်ကားလမ်းပိုင်းမှာအရှုတ်ချင်းကာကွယ်ရေးတပ် ECDF နဲ့မင်းဘူးခရိုင်တရင်နှစ်ကအော်တိုဘားလာ28ရက်နေ့ကတိုက်ခိုက်ခဲ့ပါဗျ။ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကဆဲဦးထပ်မနဲ့တေဆုံးပြီးအများအပြားဒဏ်ရာရရှိသွားတယ်လို့ ECDF ကသတင်းထုတ်ပြန်ထားပါတယ်အမ်မျိုးမှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးနပခအနီးမှာရှိတဲ့ခမရ303စစ်ဘက်ရဲလုံခြုံရေးတပ်ဖွဲ့စာရဖစစ်စေးယုံတိုင်းစေးယုံတွေကိုအေကတိမ့်ပိုက်ထိန်းချုပ်ထားတယ်လို့သိရပါတယ်လက်တလုံးမှာနပခအနီးမှာရှိတဲ့အမှတ်304အမြောက်တပ်စစ်လက်နက်ပစ္စည်းတုံးလောင်တပ် COD နဲ့စစ်မြေပြင်အင်ဂျင်နီယာတပ်တွေမှပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ကတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်မနေ့ကအော်တိုဘားလာတရက်နေ့မှာအမ်းမျိုးကောက်ကွယ်အနီးဒိုင်ကြီးကကျေးရွာနဲ့အန်တိုက်စီကျောင်းအနောက်ဘက်မှာအေနဲ့စစ်ကောင်စီအနီးကတိုက်ပွဲတွေဖြစ်ပွားနေရလို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလည်းပြုလုပ်နေရလို့ထပ်မံသိရှိရပါတယ်ရှင်မြန်မာသတင်းသမားတွေကိုကူညီပေးမယ်ဖြစ်တယ်လို့ပြည်ထောင်အစိုးရပြောတဲ့သတင်းကိုဆက်လက်နားဆင်ကြရပါမယ်မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်အပေါ်ချုပ်ဖောက်မှုမှန်သမျှအလုံးရှုတ်ချပြီးတော့သတင်းသမားတွေကိုဆက်လက်ကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာပြည်ထောင်တန်ယုံကနိုဝင်ဘာ2ရက်နေ့ဒီနေ့မှာထုတ်ပြန်ပါတယ်ပြည်ထောင်အစိုးရအနေနဲ့သတင်းမီဒီယာလွတ်လပ်ခွင့်ကိုအလွဲသုံးစားလို့ကန့်သက်ချုပ်ချယ်တဲ့သူတွေကိုအရေးယူဆောင်ရွက်မယ်လို့ယုံကြည်ပြီးမြန်မာနဲ့ကမ္ဘာတဝန်းကသတင်းသမားတွေလူအခွင့်အရေးကိုကာကွယ်သူတွေကိုဘေးကင်းလုံခြုံစေရေးအကူအညီတွေကိုဆက်လက်ပံ့ပိုးသွားမယ်လို့ဆိုပါတယ်မြန်မာပြည်သူတွေအတွက်အမှန်တရားနဲ့အရေးပါတဲ့သတင်းအချက်အလက်တွေကိုဖော်ထုတ်ရေးသားပေးဖို့မတရားဖမ်းဆီးတာတရားစွဲဆိုတာနဲ့အစွန်းရောက်အကြမ်းဖက်တာစတဲ့အနေရတွေကိုပဓာနမထားဘဲရဲဝံစွာလှုပ်ဆောင်နေတဲ့မြန်မာသတင်းသမားတွေအားလုံးကိုပြည်ထောင်အစိုးရအနေနဲ့အသိမှတ်ပြုတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတဲ့3နှစ်ကျော်အတွင်းမှာသတင်းသမားတွေဖမ်းဆီးတပ်ဖြတ်ထောင်ချခံရတာတွေရှိခဲ့တယ်လို့ကျူးလွန်တဲ့သူတွေကိုအရေးယူတာမရှိတဲ့အတွက်2024ခုနှစ်အတွက်အဆိုးဆုံးဖြစ်တဲ့အဆင့်30မှာရှိတယ်လို့ CPJ သတင်းသမားများကာကွယ်ရေးအဖွဲ့ကပြောပါရယ်နိုင်ငံတော်ကအကြမ်းထောင်တွေထံမှဖမ်းဆီးခံထားရတဲ့သတင်းသမား64ယောက်ရှိပြီးစစ်တပ်အာဏာသိမ်း3နှစ်ကျော်အတွင်းမှာတပ်ဖြတ်ခံရတဲ့သတင်းသမား9ဦးရှိတယ်လို့နယ်စည်းမခြားသတင်းထောက်များအဖွဲ့ RSF ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားပါရယ်နိုဝင်ဘာ2ရက်နေ့ဟာသတင်းသမားတွေအပေါ်ကျူးလွန်တဲ့ရာဇဝဲမှုတွေအရေးယူမခံရဘဲကင်းလွတ်နေတာအဆုံးသတ်ဖို့နှိုးဆော်တဲ့နေ့ International Day to End Impunity for Crimes Against Journalists အဖြစ်ကုလသမဂ္ဂကသတ်မှတ်ထားပါရရှင်
ိုင်ဘာလ၂ရက်နေ့စနေနေ့ညပိုင်းမင်းစမရေဒီယိုစီစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်။မန္တလေးမြို့ကတရုတ်လူကုန်ကူးခိုင်းကိုစစ်ကောင်စီဖမ်းဆီးလိုက်တဲ့သတင်းမှမန္တလေးမြို့မှာတရုတ်ဇနီးမယားအဖြစ်လူကုန်ကူးနေတဲ့တရုတ်နိုင်ငံသား၃ဦးနဲ့မြန်မာနိုင်ငံသား၃ဦးပါဝင်တဲ့လူကုန်ကူးခိုင်းကိုဖမ်းဆီးထားတယ်လို့စစ်ကောင်စီကနိုဝင်ဘာလ၂ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အော်တိုဘာလ၂၄ရက်နေ့ကမန္တလေးအပြည်ပြည်ဆိုင်ရာလေးစိတ်ကနေ၁၀ထိုင်းနိုင်ငံစုဝနာဘူမိလေးစိတ်ကို MI လေးချောင်းလမ်းကနေသွားမဲ့တရုတ်နိုင်ငံသားကောင်းဖိန်ရင်နဲ့တရုတ်မယားဖြစ်စီလို့မဲ့မြန်မာမျိုးသမီး၃ဦးကိုစစ်ဆေးရာကနေဖမ်းဆီးခဲ့ရလို့ဆိုပါရယ်အဲ့ဒီမျိုးသမီး၃ဦးကိုဆက်လက်ဆစ်ဆေးတာကနေပြည်ကြီးတကောမျိုးနယ်ကနေတက်ခုမှာတရုတ်ဇနီးမယားအဖြစ်ဆေးလို့မဲ့နောက်ထပ်မျိုးသမီး၁၁ဦးကိုထပ်မံတွေ့ရှိခဲ့ရပြီးကယ်တင်နိုင်ခဲ့တယ်လို့စစ်ကောင်စီကပြောပါရယ်ဒီလူကုန်ကူးတဲ့ဂိုင်းတွေဟာလူမှုကွန်ရက်တွေဖြစ်တဲ့ Facebook နဲ့ TikTok ကနေတဆင့်ဆက်သွယ်စည်းရုံးနေတယ်လို့လည်းစက်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါရယ်မြန်မာမျိုးသမီးတွေကိုတရုတ်မျိုးသားတွေနဲ့လက်ထပ်ဖို့ဂိုင်းဖွဲ့ပြီးလူကုန်ကူးသူဒေါ်နန်းဆိုင်ခန်းခေါ်မာမာချစ်ထူမဖြူဖြူဝေတရုတ်နိုင်ငံသားတွေဖြစ်တဲ့ကောင်းဖိန်ရင်လင်ဂျီယန်နဲ့သူ့ရဲ့မိခင်ဖြစ်သူလင်မိန်ဖင်တို့6ဦးကိုဖမ်းဆီးခဲ့ရပြီးမမေထက်နိုင်ဦးကမထက်နဲ့မဆင်သူခိုင်တို့နှစ်ဦးကတော့ထွက်ပြေးနေတယ်လို့ဆိုပါရယ်။အရင်ကတရုတ်မယားအဖြစ်လူကုန်ကူးခံရသူတွေကိုမြန်မာနိုင်ငံကနေတရုတ်နိုင်ငံကိုနေဆက်ဂိတ်တွေကနေတဆင့်ခေါ်ဆောင်ပေမယ့်လက်ရှိမှာတော့ထိုင်းနိုင်ငံကိုလေကြောင်းလိုင်းကနေတဆင့်ပို့ဆောင်ပြီးတရုတ်ဘက်ကိုလူကုန်ကူးနေတာလို့စက်ကောင်စီကပြောပါရယ်။မြန်မာမျိုးသမီးတွေကိုဂိုင်းဖွဲ့ပြီးတရုတ်မယားအဖြစ်လူကုန်ကူးနေတဲ့တရုတ်နိုင်ငံသား၃ဦးပါဝင်လူ၈ဦးကိုလူကုန်ကူးမှုတားဆီးနေနေရဲ့ဥပဒေပုံမှာ38က44ပါ23မြင်းဆောင်2024ပါ260မြင်းဆောင်2024ပါ261မြင်းဆောင်2024စတဲ့ပုံမှန်တွေနဲ့တရားဥပဒေမျိုးနဲ့လေးစိတ်နယ်မြေရဲစခန်းနဲ့ပြည်ကြီးတုကုံမျိုးမရဲစခန်းတွေမှာအမှုဖွင့်ထားတယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေမှာဖော်ပြထားပါတယ်ရှင်မြင်းတပ်မျိုးကိုတလအတွင်းလေးချောင်းကနေအကျဉ်80နေပါတိုက်ခိုက်တဲ့သတင်းကိုဆက်လက်နားဆင်ကြပါမယ်ချင်းမြင့်နယ်မင်းတပ်မျိုးကိုအော်တိုဘားလာအတွက်မှာစက်ကောင်စီတပ်လေးချောင်းကနေ89ကြိမ်တိုက်ခိုက်ခဲ့တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ CDF မင်းတပ်အဖွဲ့ကနိုဝင်ဘာ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီထုတ်ပြန်ချက်အရအော်တိုဘား26ရက်နေ့တရက်တည်းမှာတင်အကြိမ်ရင်80လောက်တိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။ဒါအပြင်မြို့ပေါ်ကနေအိမ်အလုံး30ကိုစက်ကောင်စီတပ်တွေမိရှို့ဖျက်ဆီးခဲ့တယ်လို့လည်းဆိုပါတယ်။အော်တိုဘားလာအတွင်းတိုက်ပွဲတွေမှာတော့ CDF မင်းတပ်ကတပ်ဖွဲ့ဝင်4ယောက်အသက်ဆုံးရှုံးခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။ပြည်ရဲ့ဩဂတ်စ်နဲ့စက်တဘာ2လအတွင်းမှာတော့မင်းတပ်မျိုးကိုစစ်ကောင်စီကလေးချောင်းကနေ44ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အောက်တိုဘာမှာဘုံကျဲတိုက်ခိုက်မှုပိုများလာတာလည်းဖြစ်ပါတယ်။ချင်းလူအခွင့်ရေးဖွဲ့ CHRO ကတော့ချင်းမြင့်နယ်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ရဲ့လေးချောင်းတိုက်ခိုက်မှုကြောင့်အရသာ108ယောက်သေဆုံးပြီး231ယောက်ဒဏ်ရာရခဲ့တယ်လို့အောက်တိုဘာ29ရက်နေ့မှာထုတ်ပြန်ထားပါတယ်။2021 February ကနေ2024ခုနှစ် September လအထိစစ်ကောင်စီတပ်ကချင်းမြင့်နယ်တပ်မှလေကြောင်းကနေ915ကြိမ်တိုက်ခိုက်ခဲ့ပြီးတော့ဘုံအလုံးရေ1239လုံးထက်မနည်းကျဲချခဲ့တယ်လို့ဆိုပါရယ်။အဲဒီတိုက်ခိုက်မှုတွေကြောင့်သေဆုံးသူ108ယောက်ထက်မှကလေး29ယောက်ပါဝင်ပြီးဒဏ်ရာရသူ231ယောက်ထက်မှတော့ကလေး21ယောက်ပါဝင်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။နိုင်ငံတကာဥပဒေတွေကိုလေးစားလိုက်နာဖို့ကမ္ဘာ့ချက်ချင်းညီလာခံတိုက်တွန်းလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။မြန်မာပါဝင်ကမ္ဘာတဝန်းကပြည်ပခပေါင်း120ကျော်မှနိုင်ငံသားတွေကိုအကာအကွယ်ပေးဖို့ကြိုးပမ်းမှုနှေးပါလာနေပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုပုံမှန်လေးစားလိုက်နာကြဖို့အပြည်ဆိုင်ရာချက်ချင်းညီနယ်လာချန်းညီအဖွဲ့ညီလာခံကတိုက်တွန်းလိုက်ပါတယ်။ကမ္ဘာအကြီးဆုံးလူသားချင်းစာနာထောက်ထားမှုကိုရရနဲ့နိုင်ငံတကာကကိုယ်စားလှယ်တွေပါဝင်ပြီးလေးနှစ်တကြိမ်ကျင်းပတဲ့အပြည်ပြည်ဆိုင်ရာချက်ချေနေတဲ့လာချန်းနီအဖွဲ့ညီလာခံကိုလေးရကြာကျင်းပခဲ့တာပါ။အဲ့ဒီညီလာခံမှာအပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုလေးစားလိုက်နာရင်းနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုသဘောတူအတည်ပြုခဲ့တယ်လို့လည်း AFP သတင်းမှာဖော်ပြပါဗျ။အပြည်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေတွေအပေါ်လေးစားလိုက်နာမှုတိတသားကျဆင်းနေတာကြောင့်အခုလိုဆုံးဖြတ်ချက်တွေချမှတ်ခဲ့တာလို့လည်းဆိုပါရယ်အပြည်ဆိုင်ရာချက်ချင်းဒီကော်မတီဥက္ကဋ္ဌမာဇာနာစပယ်ဂျာယေကကျွန်မတို့မြင်တွေ့နေရတာကတိုးပွားလာနေတဲ့ပြည်ပခတွေမှာအပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုအဆက်မပြတ်ချိုးဖောက်နေကြတာပဲဖြစ်ပါတယ်လို့ပြီးခဲ့တဲ့တစ်ပတ်က AFP ကိုပြောခဲ့ပါတယ်မြန်မာရှိအလဲပိုင်းဆိုဒန်ယူကရိန်းနဲ့ပါဝင်ကမ္ဘာတဝန်းမှာဖြစ်ပွားနေတဲ့ပြည်ပခတွေကပြည်သူတွေအပေါ်ကာကွယ်ဖို့ကြိုးပမ်းမှုနှဲပါနေတယ်လို့ဆိုပါရယ်စစ်ပွဲဆိုင်ရာဥပဒေတွေမှာအယက်သားတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးဖို့ပါဝင်တယ်လို့သတိပေးထားပါရယ်ပြည်ပခဖြစ်ပွားနေတဲ့နိုင်ငံတွေအနေနဲ့ဒီဥပဒေတွေကိုပုံမပြီးလေးစားလိုက်နာဖို့အပြင်ချိုးဖောက်မှုတွေကိုအားပေးကူညီတာမလုပ်ဖို့လည်းတိုက်တွန်းထားပါရယ်
ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့က AFP နဲ့မင်းမြန်ခမ်းမှာတော့အပိပိဆိုင်ရာချက်ချင်းနေတဲ့လာချမ်းနေအဖွဲ့အတွင်းရေးမှူးချုပ်ကအရှိအလဲပိုင်းဆူဒန်ယူကရိန်းမြန်မာနဲ့တခြားနိုင်ငံတွေမှာပြည်ပခါတွေပြင်းထန်လာတာနဲ့အမျှအကူအညီပေးရေးဝန်ထမ်းတွေတည်ဆုံရသူဥယျာဉ်များလာပြီးဒီနေ့ဟာလူသားချင်းစာနာရေးလုပ်ငန်းမှာလူအများဆုံးတည်ဆုံရတဲ့နှစ်တစ်နေဖြစ်တဲ့အတွက်အထူးသဖြင့်ဒီကိစ္စကိုစိုးရိမ်ရတယ်လို့ပြောထားပါတယ်ရှင်စကိုင်းမှာဇယ်လာအတွင်းရက်သား450နှီးပါတည်ဆုံတဲ့သတင်းကိုဆက်လက်ကြားကြပါမယ်။2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေအောက်တိုဘာ31ရက်နေ့အထိဇယ်လာအတွင်းမှာစကိုင်းတိုင်းမှာစက်ကောင်စီရဲ့တပ်ဖြတ်မှုကြောင့်အရက်သား450နှီးပါတည်ဆုံခဲ့တယ်လို့နိုင်ငံရေးအကြံအစည်များကုညီဆောက်ရှောက်ရေးအသင်း AAPP ကနိုဝင်ဘာ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ AAPP ရဲ့စည်းရင်းတွေအရစကိုင်းတိုင်းမှာအမျိုးသား284ယောက်နဲ့အမျိုးသမီး160ယောက်စုစုပေါင်း444ယောက်သေဆုံးခဲ့ပြီးနမည်နဲ့တကွာအတည်ပြုနိုင်တယ်လို့ရေးသားထားပါတယ်။အဲ့ဒီအထက်မှာအသက်18နှစ်အောက်ကလေးသူငယ်50ယောက်ပါဝင်ပြီးတော့စက်ကောင်စီရဲ့ဖမ်းဆီးခံရပြီးနောက်တပ်ဖြတ်ခံခဲ့ရသူ129ယောက်နဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်သေဆုံးသူ119ယောက်ပါဝင်တယ်လို့ဖော်ပြထားပါတယ်။အောက်တိုဘာ12ရက်နေ့ကစကိုင်းတိုင်းပုတ္တလင်မြို့နယ်မြောက်ကြီးကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးဒေသခံ9ယောက်ကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ AAPP ရဲ့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။နိုင်ငံရေးအကြံအစည်များကိုရင်ဆောင်ရှောက်ရေးအသင်း AAPP ရဲ့နိုဝင်ဘာ1ရက်နေ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်ဝန်သေဆုံးသူ6000လောက်ရှိလာပြီးဖြစ်ပြီးတော့အကြမ်းထောင်တွေမှာထိန်းသိမ်းခံထားရသူ2000ကျော်ရှိနေပါတယ်ရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတစ်ပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးသွားမှာပါထင်းသိမ်းခံရသူတို့အရေးတက်ကြွလှုပ်ရှားသူကိုလှုပ်ပေးဖို့ကုလအထူးကိုယ်စားလှယ်ကအစားပိုင်းချံကိုတိုက်တွန်းလိုက်တဲ့သတင်းကိုမတ်ရွှေနွယ်ကတင်ဆက်ပေးထားပါတယ်နားဆင်လိုက်အောင်ပါရှင်နိုဝင်ဘာလထဲမှာကျင်းပမယ့်2024ခုနှစ်ကုလသမဂ္ဂရာသီဥတုပြောင်းလဲမှုဆိုင်ရာညီလာခံ COP29 မတိုင်ခင်မှာလူသိများတဲ့ရာသီဥတုအရေးတက်ကြွလှုံ့ရှားသူအင်နာမန်မာဒလီကိုပြန်လွှတ်ပေးဖို့အတွက်တဘာဝပတ်ဝန်းကျင်အရေးခုခံကာကွယ်သူများဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကအောက်တိုဘာ31ရက်နေ့မှာအဇာဘိုင်ဂျန်အာနာဘိုင်နီကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်အင်အားမမတလီကိုထိန်းသိမ်းထားတာကရာသီဥတုအရေးစောလှုံရှားသူတွေကိုအတန်တိတ်နှုတ်ဆိတ်စေဖို့ရွယ်ပုံရတယ်လို့ကုလကိုယ်စားလှယ်ကပြောပါတယ်။အကွက်ဆင်ထားတဲ့ပြမှုဆိုင်ရာဆွဲချက်တွေနဲ့လက်ရှိချိန်မှာတရားရုံးစစ်ဆေးမှုမတိုင်မီ6လထိန်းသိမ်းခံထားတဲ့မမတလီကိုနှိပ်စက်အပြစ်ပေးနှောက်ယှက်ဒုက္ခပေးမှုတွေရှိနေတယ်ဆိုတာနဲ့ပတ်သက်လို့စိုးရိမ်ပူပန်ကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကပြောပါတယ်။မမတလီကိုထိန်းသိမ်းထားမှုကသူ့ရဲ့တဘာဝပတ်ဝန်းကျင်အရေးတက်ကြွလှုံ့ရှားမှုတွေအတွက်လက်တုံ့ပြန်မှုသာဖြစ်တယ်လို့လည်း Michael Force ကဆိုပါတယ်။တဘာဝပတ်ဝန်းကျင်ရေးခုခံကာကွယ်သူတွေအပါအဝင်အရက်ဖက်လူအဖွဲ့စည်းဆိုင်ရာတက်ကြွလှုံ့ရှားသူတွေအပေါ်ဖြိုခွင်းနိုင်နေမှုတွေနဲ့အတူ Mr. မမတလီအပေါ်ဆက်ဆံမှုကပုံမှန်ဆိုးရွားလာတာနဲ့ပတ်သက်လို့မိမိအနေနဲ့အင်မတန်ဆိုးရိမ်ပူပန်မိပါတယ်လို့ Force ကထုတ်ပြန်ချက်တရမှာပြောပါတယ်။ရာသီဥတုရေးတက်ကြွလှုံ့ရှားသူအင်နာမမတလီကမန်ကိုသွင်းထုတ်မှုဆွဲချက်တွင်နဲ့အကျဉ်းထောင်တန်တိုင်းတွေရဲ့နောက်မှာထောင်နဲ့ရှစ်နှစ်အထိချမှတ်ခံထားရတဲ့ဘေးရှိနေပါတယ်။သူ့ကိုဆွဲထားတဲ့ဆွဲချက်တွေကအတုရောင်သားဖြစ်တယ်လို့လူ့ခွင့်ရေးအဖွဲ့ကပြောပါတယ်။မမတလီနဲ့တခြားတက်ကြွလှုံ့ရှားသူဘာရှီဆိုလီမန်လီတို့ကရာသီဥတုဆိုင်ရာတရားမျှတမှုအရေးပေါ်စီမံချက်လို့ခေါ်တဲ့အရက်ဖက်လူမှုအဖွဲ့အစည်းတစ်ခုကိုဖွဲ့စည်းခဲ့ပြီးတော့အဲ့ဒီအဖွဲ့ကတင်းတင်းကြပ်ကြပ်ထိန်းချုပ်ထားတဲ့ရေနံကျွဲဝတဲ့နိုင်ငံမှာတဘာဝပတ်ဝန်းကျင်ဆိုင်ရာတရားမျှတမှုကိုထောက်ခံအားပေးဖို့ရည်မှန်းချက်ထားရှိတဲ့အဖွဲ့ဖြစ်ပါတယ်။ကုလသမဂ္ဂရာသီဥတုညီလာခံ COP29 ကိုတော့နိုဝင်ဘာ17ရက်နေ့ကနေ22ရက်နေ့အထိအဇာဘိုင်ဂျန်နိုင်ငံရဲ့မြို့တော်ဘာကူမှာကျင်းပမှာဖြစ်ပါတယ်။ COP29 မတိုင်မီရာသီဥတုရေးတက်ကြွလှုံ့ရှားသူမစ္စတာမမ်မာဒလီကိုဆွဲချက်တင်တဲ့အတူကာလာကြာထိန်းသိမ်းထားမှုကသူ့ရဲ့ဂျိုးပတ်မှုတွေအတွက်လက်တုံ့ပြန်မှုတစ်ခုဖြစ်ပုံရတယ်လို့ Force ကပြောပါတယ်ရှင်တပတ်တွင်ကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်မြန်မာမှာဆရာဇဝဲမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရဇဝဲမှုတွေအကြိမ်ကြီးပိုများလာပြီးပုံမှန်ရက်ဆက်ကြမ်းကြုတ်လာတဲ့သတင်းကိုတင်ဆက်ပေးမှာပါဒီသတင်းအကြောင်းအရာပြည်စုံကိုတော့မစိမဝိုင်းတော်သူမတ်ရွှေကြီးကပြောပြပေးထားပါတယ်နားဆင်လိုက်အောင်ပါရှင်ပြီးခဲ့တဲ့နှစ်ကထက်မြန်မာနိုင်ငံမှာဆရာဇဝဲမှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရဇဝဲမှုအကြိမ်ကြီးပိုတိုလာသလိုပိုပြီးတော့လည်းရက်ဆက်ကြမ်းကြုတ်လာတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရား IMM ရဲ့အကြီးအကဲမ
Mr. Nicolette Gongchen ကပြောပါတယ်။ Mr. Gongchen ဟာအော်တိုဘာလ29ရက်နေ့89ချိန်မြောက်ကုလသမဂ္ဂအထွေထွေနီလာခံကော်မတီစည်းဝေးမှာအခုလိုပြောကြားခဲ့တာပါ။မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေပုံမပြင်းထန်လာပြီးအရသားယာနဲ့ချီတိုက်ဆုံခဲ့တယ်လို့သူကဆိုပါတယ်။ပြီးခဲ့တဲ့သတင်းပတ်အနေငယ်တွင်မှာပဲမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအထောက်အထားတွေကိုရန်နီယာကစုဆောင်ခဲ့ပြီးဒီတိုက်ခိုက်မှုတွေတဲ့မန္တလေးတိုင်းနဲ့ကယားပြည်နယ်ကဒုက္ခသည်စခန်းတစ်ခုစီစာတင်ကျောင်းတွေနဲ့ဖျားကျောင်းတစ်ကျောင်းသခိုင်းမျိုးကမင်္ဂလာအခမ်းပွဲတစ်ပွဲနဲ့ရခိုင်ပြည်နယ်ကကျေးရွာအချို့ပါဝင်တယ်လို့မစ္စတာကုံချန်ကပြောပါတယ်။ IMM အနေနဲ့မကွေးတိုင်းသခိုင်းတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာအထူးပြုတဲ့စုံစမ်းစစ်ဆေးမှုအသစ်တွေစတင်လှုပ်ဆောင်နေကြောင်းရခိုင်ပြည်နယ်မှာရခိုင်တပ်တော်နဲ့မြန်မာစစ်တပ်တို့ကြားတိုက်ပွဲတွေကြောင်းအရသားလူမျိုးစုပေါင်းစုံထိခိုက်မှုဒဏ်ခံနေရကြောင်းညှဉ်းပန်းနှိပ်စက်မှုမတည်မှုနဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေအပါအဝင်ကြောက်မက်ဖွယ်ရာဇဝတ်မှုတွေရဲ့ကြောင့်တရင်ပေးပို့ချက်တွေကို IMM ကလက်ခံရရှိထားတယ်လို့ပြောပါရယ်။ဒါအပြင်စစ်တပ်ကိုစန့်ကျင်တဲ့သူတွေဖမ်းဆီးခံရတာမကြာခဏဖြစ်နေသလို IMM အနေနဲ့အုပ်စုဖွဲ့မတင်းကျင်တာလိမ်ပိုင်းဆိုင်ရာစော်ကားပြီးညှဉ်းပန်းနှိပ်စက်ခံရသူတွေအပါအဝင်မျက်မြင်သက်သေတွေစီကနေထွက်ဆိုချက်တွေကိုစုဆောင်းထားတယ်လို့ပြောပါရယ်။မြန်မာစစ်တပ်သားမကတခြားလက်နက်ကိုင်အဖွဲ့တွေဘက်ကကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုဆိုင်ရာအထောက်အထားတွေကိုလည်းစုဆောင်းနေပြီ။တော်ဝင်ရှိဆုံးလူတွေကိုလူမျိုးနဲ့ကြားမမခွဲပဲဖော်ထုတ်ဖို့လှုံ့ဆော်နေတယ်လို့မစ္စတာကုံချန်ကပြောပါရယ်။ရခိုင်အပါအဝင်မြန်မာနိုင်ငံအနှံ့မှာဖြစ်ပွားနေတဲ့အဖြစ်အဆိုးတွေဟာကျွလွန်သူတွေအနေနဲ့နှစ်ပေါင်းများစွာအပြစ်ကင်းလွတ်နေခြင်းရဲ့အကျိုးဆက်ဖြစ်တယ်လို့သူကအခိုင်အမာဆိုပါရယ်။ကျွလွန်သူတွေကိုတရားစွဲအရေးယူမှုတွေမလုံနိုင်ရင်ဒီလိုရာဇဝတ်မှုတွေဆက်ပြီးဖြစ်နေအောင်ပဲလို့လည်းပြောပါရယ်။အလားတူ IMM အနေနဲ့ကျွလွန်သူတွေကိုဖမ်းဆီးတာတရားစွဲဆိုတာတွေလှုံ့ဆော်ဖို့အခွင့်အာဏာမရှိပေမဲ့ဥပဒေဆိုင်ရာအခွင့်အာဏာရှိသူတွေကိုတင်ပြကူညီသွားမှာဖြစ်ပြီးနိုင်ငံတကာတရားရုံးတွေမှာအမှုတွဲတွေတည်ဆောက်နိုင်ဖို့တရားစီရင်ရေးအရာရှိတွေနဲ့လက်တွဲလှုံ့ဆော်သွားမယ်လို့ဆိုပါတယ်တရင်ပြဖို့ချက်ကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးအပတ်စဉ်ကဏ္ဍအဖြစ်တန်ဆင်ရင်စီစဉ်ကိုနားဆင်ကြပါမယ်ဒီစီစဉ်ကိုတော့တန်ဆင်တဲ့အတူတော်လိုင်းညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်မင်္ဂလာပါတန်ဆင်ရင်လိုင်းဘဝအင်္ဂလိပ်အနေကြိုးစားပါတယ်ချစ်တို့နိုဝင်ဘာလ2ရက်နေ့ဆိုရင်စစ်တပ်ကမတရားအနာလူထားတာရက်ပေါင်း1381ရက်ရှိသွားပါပြီစစ်အာဏာရှင်စနစ်ချုပ်ငင်းဖို့ဒီနေ့အထိနေမျိုးစုံနေရာမျိုးစုံဝန်ကြီးရုံးခံပေးနေတဲ့ချစ်တို့အားလုံးလေးစားကျေးဇူးတင်ပါတယ်။လူမဆန်သူတွေရဲ့ဘေးကနေကင်းဝေးပါစေလို့တန်ဆင်ဆုတောင်းမေတ္တာပို့သလိုက်ပါတယ်။ချစ်တို့ဒီနေ့တန်ဆင်အိမ်အစီအစဉ်ကိုသုံးမစကားလေးတစ်ခုနဲ့စလိုက်မယ်နော်။သုံးမစကားဆိုလို့လက်မသွားပါနဲ့။တန်ဆင်ကသုံးမစကားပြောမှာမဟုတ်ပါဘူး။နွေဦးတော်လည်းတခြားမှာစိတ်ထားနီးမှန်မှန်နဲ့တော်လှန်နိုင်ဖို့အတွက်တန်စင်တို့ကိုလမ်းပြလာတဲ့ဆရာဒေါက်တာဖြိုးတီဟာအော်တိုဘားလာ22ရက်နေ့ကရေးထားတဲ့တာဝန်မဲတဲ့ဘဝဟာလူပြစ်ရှုံးနေဆိုတဲ့စာကိုဖတ်ပြမလို့ပါနားထောင်ကြည့်အောင်နော်အပြူသဘောဆောင်တဲ့အတွေ့ဆိုတာရေပုံရအဖြစ်ကောင်းပါတယ်သို့တော့အလွန်အကျွံဖြစ်သွားရင်တော့ဘယ်ရာမှမကောင်းပါဘူးtoxic positivity အကြောင်းလဲတော်တော်များများဖတ်ဖို့ကြမယ်ထင်ပါတယ်အစိတ်အတောက်ဆန်လောက်အောင်အပြူသဘောဆောင်နေတော့တာပေါ့တွေ့ရတဲ့လက္ခဏာတွေကတော့ပိုကောင်းဖို့ဖြစ်လာတာပါလို့နှလုံးသွင်းပြီးပြဿနာတိုင်းကိုလက်ခံလိုက်တာဘယ်အခြေအနေမှမဆိုပြောအောင်နေဖို့ကကိုတာဝန်ပဲလို့ခံယူထားတာပြဿနာတွေနဲ့ခက်ဝဲဝဲမှသွားနေတာသူကိုယ်တိုင်လဲဝမ်းနေရမှာnegative emotion တွေရှိနေတာကိုအပြစ်ရှိတယ်လို့ခံစားရတာ။ဘာမှမဖြစ်တယ်လို့ဖုံးကွယ်နေတာ၊ပျော့ပျော့နေပြတာ။သူများတွေရဲ့ဝမ်းနည်းမှု၊ပူဆွေးမှုတွေကိုလည်းမျှဝေခံစားမပေးနိုင်တော့တာစသဖြင့်ဖြစ်ပါတယ်။တကယ်ကစိတ်သက်သာရာရဖို့တွေးယူလိုက်တဲ့အတွေးတွေပါပဲ။စိတ်ပညာမှာ defense mechanism လို့ခေါ်ပါတယ်။တစ်ခါတစ်ခါမှအဲ့ဒီလိုတွေးပေးရတာတွေလည်းမရှိဘူးမဟုတ်ဘူး။ရှိတယ်။သို့သောအလွန်အကျွံဖြစ်လို့တော့မကောင်းဘူးကာယကံရှင်အတွက်မကောင်းသလိုသူရှိနေတဲ့ပတ်ဝန်းကျင်ဟာလည်းဘလို့မှကောင်းမလာနိုင်တော့ဘူးပ
Piatanao, a do wine pie shimbo mabione. Jin la puyena, not how my bean I know. Miawe, canzama bean I know who go. Dikala male, erilo bones and we, come yam ya do liare. Biolae, positive vibes only, negative de wim kambu, drama game is on, sadapi. The love piacin, I piacin in a dime pima. Balloon ya positive vibes only pitching jadale, namle naimu. Balloon malema pinaidalo, pinayle, guma, gojins at the yard or lagao, nita at the yard or lagao, a thin yand or lagao, the cuckoo cho yun nevi lo pioyame. The keranga deep chessin you, machaibu, dabi me bama wimelo chimbu, wimelo jebu, eri a car, kawe we ne lide. ကိုယ့်ရဲ့အတ္တကြီးမှုအတွက်စိတ်ကလည်းမတတ်မတာခံစားရတယ်။ဒီလိုနဲ့ ဒီအတန်တွေကိုကြားလဲမကြားတော့တယ်လို့ကြားလဲမကြားကျင်တော့ဘူးကြားရင်လဲနားတဲ့တန်ရေးဘူးလောင်းချတယ်လို့တီကောင်ကိုစားနဲ့ပတ်လိုက်တယ်လို့အာနက်ဂတစ်တွေလို့អော်ပြီးထွက်ပြေးကြတော့တာပဲတဖြည်းဖြည်းနဲ့ချစ်ချင်းမြတ်တာတွေကိုကျင်းစာတရားတွေပါလျလာတယ်လူပီတမှုတွေပျောက်ဆုံးလာတယ်ဂုံတိတ်ခါတွေလဲကြဆင်းလာတယ်အပေါ်ရန်တော့ positive ဖြစ်တယ် ပြောပြောပဲနေတယ်ဆိုပေမဲ့အတွင်းထဲမှာကလက်ဟာနေတယ်အဲ့ဒီအခါတယောက်ယောက်ကဝေဖန်လိုက်တာနဲ့ဒါမှမဟုတ်လဲဒီလိုစာမျိုးဖတ်လိုက်ရတာနဲ့လိုတာထပ်ပို့ပြီးတုံ့ပြန်တတ်ကြတယ်တကယ်ကကိုကိုကိုညာနေတာကိုစိတ်သက်သာရာရအောင်ညာထားတာဖြစ်တဲ့အတွက်တယောက်ယောက်ကလှုံ့နှိုးလိုက်တဲ့အခါစိတ်တွေကြောက်ကြရဖြစ်ကုန်တာပါပဲဘယ်ဘက်ကဖြစ်ဖြစ်လူတွေသေးနေတာမကြည့်ရဘူးတဲ့ အဲ့ဒီလိုနဲ့လက်ပိုက်ကြည့်နေကြတော့ပစီကြီးလိုကိစ္စတွေအနံ့ပါလို့ဘူးတလင်လို့ကိစ္စတွေရှိလာတော့တာပေါ့ဟောအဲ့ဒါတွေကြာလဲနက်ဂတစ်တွေဆိုပြီးအာယုံမထားကြပြန်ဘူးတခြားပျော်စရာတွေကိုစိတ်ရောက်နေကြပြန်တယ်ကျွန်တော်ကတော့လုံးစုံများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေလို့တောင်မေတ္တာမပို့ပြတော့ဘူးလက်တွေ့မကြဘူးလို့မြင်လာလို့ လူပေါင်းများစွာကိုဒုက္ခပေးနေတဲ့သူတွေဟာချမ်းသာကိုစိတ်မြဲနေလို့မရဘူး။အဲ့ဒီလိုမြဲနေတာနဲ့အမျှဒီဘက်ကဘဝပေါင်းများစွာအသက်ပေါင်းများစွာဟာပျက်စီးကြရမှာဖြစ်တယ်။သူတို့ကိုမမုန်းရင်တော့လူအများကိုချစ်တဲ့စိတ်နဲ့တော့ action တစ်ခုခုဝင်ယူရပါလိမ့်မယ်။နက်ဂတစ်တွေအဝင်မခံဘူးတဲ့။ငိုကြွေးတန်တိုင်းဟာသူတို့အတွက်ငှက်ဆိုးထိုးတန်လို့ဖြစ်လာတယ်။ အတိတ်ဘဝကဝေကျွေးပါလာကြလို့ဒီအခြေအနေကိုလက်ခံလိုက်တဲ့ဒီလိုနဲ့ကျူးလွန်သူများဟာပြစ်ဒဏ်ကင်းလွတ်ခွင့်ရပြီးရင်ရရင်ထပ်ထပ်ပြီးလဲကျူးလွန်ရင်လူပေါင်းများစွာအသက်ပေါင်းများစွာလဲတေကျပျက်စီးရင်သူအကုသို့သူအကုသို့ကနေကိုအကုသို့မဖြစ်စေနဲ့တဲ့လက်စားမချေရမှာမှန်နေ သူ့လိုလူမျိုးဖြစ်မသွားအောင်တတိထားရမှာမှန်နေလွတ်ထားပေးရမှာတော့မဟုတ်ဘူးလူတွေတန်းနေဆိုတာမုဒိတာပွားရမှာပဲရေပုံရအဖြစ်ပေါ့သို့တော့သွေးစွန်းနေတဲ့လက်တွေကိုပြန်ဆေးဖို့လုပ်တဲ့အလှူမျိုးမဟုတ်တဲ့နီးနဲ့ရှာခဲ့တဲ့ငွေတွေကိုလျှော့ဖွက်တဲ့အနေနဲ့လုပ်တဲ့အလှူမျိုးကိုမုဒိတာပွားနေဖို့အထီတော့ပညာမမဲ့သင့်ဘူး အမြင်မတူရင်ကြော်သွားလိုက်ဘာလို့တိုက်ခိုက်နေမလဲဆိုတာကလဲကြားနေကြလက်သုံးစကားတစ်ခုပဲအမြင်မတူတာပြဿနာမရှိဘူးဆိုပေမဲ့ဘလို့မတူတာလဲကအရေးကြီးသေးတယ်လွတ်လပ်ခွင့်အရေးကြီးတာမှန်ပေမဲ့ကိုယ်လွတ်လပ်ခွင့်ကတပါးသူကိုမထိခိုက်စေဖို့လဲထည့်စဉ်းစားရပါသေးတယ်ကျွန်တော်ကတော့ဒါတွေကို တာဝန်မဲ့တော့အပြုတ်သဘောဆောင်ခြင်း irresponsible positivity လို့နာမည်ပေးထားတယ်။ကိုယ့်ရဲ့တာဝန်မဲ့မှုတွေကိုအကာအကွယ်ယူဖို့ positivity ကိုအသုံးချနေတာပေါ့။အပေါ်မှာရေးခဲ့သလိုကာယကံရှင်အတွက်လည်းကောင်းတဲ့ကိစ္စမဟုတ်ပါဘူး။
ကျမ်းမာရေးကိုရေးရှိမှာထိခိုက်စေနိုင်တယ်လို့ဘဝကလည်းတန်ဖိုးရှိတော့မှာမဟုတ်လို့ပါဘဝရဲ့တန်ဖိုးဆိုတာကိုကိုယ်တကိုယ်စားအစဉ်ပြေရေးပျော်ရွှင်ရေးကြီးပွားရေးလို့ပဲတတ်မှတ်တိုင်းတာနေမယ်ဆိုမပြောရပါပေမဲ့အသက်ရှင်တော့မှာအများအတွက်ဘလောက်လှုပ်ပေးသွားတယ်လဲကိုကျင်းဆောင်မှုထားနိုင်ခဲ့တယ်လဲ ပေးပုံပဲနီးရှင်တန်ရက်တီသွားတယ်လဲနဲ့တိုင်းမယ်ဆိုရင်တော့ကိုဘဝကလူဖြစ်ရှုံးနေရပါလိမ့်မယ်ချစ်တွေအစိတ်အတော့ဖြစ်အောင်အကောင်းမြင်တဲ့ toxic positivity တွေမများအောင်တတိထားရင်းနဲ့ဆက်ပြီးတော့တော်လှန်နိုင်ကြဖို့ကြိုးစားရအောင်နော်အခုတော့နိုင်ငံရေးဝန်စာဖြည့်တဲ့အနေနဲ့အရင်အပတ်တုန်းကတည်းကတန်စင်တို့ဖတ်ပြပေးနေတဲ့မတ်တီတာစမ်းချောင်းရဲ့လမ်းပြမြေပုံကိုဆက်ပြီးတော့ဖတ်ပြပါမယ် တကယ်ဖြစ်ခဲ့တဲ့ပြည်သူတွေရဲ့နိုင်ငံရေးသမိုင်းကိုရာသမြောက်မြောက်ပြန်ပြီးတော့လေ့လာကြည့်ကြရအောင်လမ်းစာအခြေအနေဇူလိုင်1988မြမဆိုရှယ်လစ်လမ်းစဉ်ပါတီဥက္ကဋ္ဌနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်သမ္မတဖြစ်သူဗိုလ်ချုပ်ကြီးဟောင်းဦးနေဝင်က ပါတီ၏အရေးပေါ်ညီလာခံတွင်ပြောကြားသည့်မိန့်ခွန်းကိုနိုင်ငံတော်ပိုင်ရုပ်မြင်သံကြားကထုတ်လွှင့်သည်သူစကားများကမှန်သည့်နေရာကိုမှန်သွား၏တထောင်၉၈၈မတ်လနှင့်ဇွန်လမြန်မာဖြစ်ခဲ့တဲ့သွေးထွက်တန်ရုပ်အရေးခင်းများဟာအစိုးရအဖွဲ့နှင့်ထိုအဖွဲ့ကိုဦးဆောင်နေတဲ့ပါတီကိုပါအယုံအကြည်ကင်းမဲ့နေတာကိုထိုယုံရင်းဆန်ခတ်တွင်ကိုယ်တိုင်ပါဝင်သူများနှင့် နောက်မှအားပေးနေသူများကပြလိုက်တယ်လို့ယူဆပါတယ်။လုံသားပြည်သူနေစဉ်သတင်းစာ23ဇူလိုင်1988မုတ်တုံမူကတိတ်မကြလိုက်ချင်းလူကြီးသူမများကရာသီဥတုဖောက်ပြန်သည့်အခါမင်းချင်းတရားစဲပါနှင့်အညီမအုပ်ချုပ်သဖြင့်ဖြစ်ရသည်ဟုဆိုကြ၏။ဒီနှစ်မှာမိုးနေသဖြင့်တတိုင်းပြည်လုံးမှာ အပူကိုပုံမှန်ခန်းစားရသည်တပါတီစနစ်သို့မဟုတ်ပါတီစုံစနစ်ဆိုတဲ့စနစ်နှစ်ခုမှာဘယ်စနစ်ကိုရွေးပါတလဲလို့တပြည်လုံးလူတို့ဆန္ဒခံယူပွဲကျင်းပရင်စမ်းစစ်မှုအဖြစ်ပေါ်နိုင်မည်ဟုယူဆရကြောင်းတပြည်လုံးလူတို့ဆန္ဒခံယူပွဲကျင်းပပေးပါရင်ယခုညီလာခံတို့တင်ပြပါရယ်တကယ်လို့လူတို့ကပါတီစုံစနစ်ကိုရွေးချယ်တယ်ဆိုရင်ကျွန်တော်နိုင်ငံရေးလောကကနေအနားယူပြီး နိုင်ငံရေးနဲ့ဝေးဝေးနေပါမယ်။လုတ်သားပြည်သူနေစဉ်သတင်းစာ23ဇူလိုင်1988နေမင်းကအစွမ်းကုန်မီးတောင်းနေလေ၏။လူတို့ကဘရင်မင်းတို့၏ရက်စက်မှုအပေါင်းကိုပြန်ပြောင်းလက်ညှိုးထိုးကြကုန်သည်။မင်းအစိုးရကဒီတို့တုံ့ပြန်လေ၏။တိုင်းပြည်တပြည်လုံးလူတို့ကိုကျွန်တော်သိစေခြင်းနဲ့ နောင်ကိုလူစုလူဝေးနဲ့စုစုပူပူလှုပ်လို့ရှိရင်တော့စစ်တပ်ဆိုတာပြည့်ရင်မှန်းအောင်ပြစ်တယ်။မိုးပေါ်ထောင်ပြီးချိန်ချောက်တာမပါဘူး။အဲ့ဒီတော့နောင်ကိုစုစုပူပူလှုပ်မယ်ဆိုလို့ရှိရင်တော့အဲ့ဒါစူတဲ့သူတွေမတက်တာဘူးတာမှတ်ပေတော့လို့ဒီကနေပြောပါတယ်။လုတ်သားပြည်သူနေစဉ်သတင်းစာ23ဇူလိုင်1988နေမင်းက အပူမလျော့သည့်အပြင်ပူတဲ့ပူလာလီတော့သည်မြမဆိုရှယ်လစ်လမ်းစဉ်ပါတီအရေးပေါ်ပါတီညီလာခံတက်ရောက်လာသူအားလုံး၏85ရာခိုင်နှုန်းကျော်ထောက်ခံချက်ဖြင့်တပါတီစနစ်သို့မဟုတ်ပါတီစုံစနစ်အားရွေးချယ်ရေးပြည်လုံးကျဆန္ဒခံယူပွဲအစားပါတီစုံစနစ်ဖြင့်ရွေးကောက်ပွဲများကိုသာဆက်လက်ကျင်းပဆောင်ရွက်ရန်ဆုံးဖြတ်ခဲ့သည်။ လုတ်သားပြည်သူနေစဉ်သတင်းစာ23ဇူလိုင်1988တို့ရတွင်မြည်သူကမြမဆိုရှယ်လစ်လမ်းစဉ်ပါတီကိုအယုံကြည်မရှိတော့ဘဲတနိုင်ငံလုံးအုံအုံကြွကြွဖြစ်နေလေပြီ။တောင်းဆိုမှုမီးတောက်များငင်းဆန်ခံရမှုမျက်ရည်များသွေးအသက်တနိုင်ငံလုံးပွက်လောရိုက်လေ၏။အပူနိုင်ငံ တော့ကနိုင်ငံဥပဒေမဲ့နိုင်ငံလူရပိုင်ခွင့်ကင်းမဲ့နေသည်ကိုမျိုးဆက်တိုင်းကသဘောပေါက်နေကြပြီ။တောင်မျိုးဆက်က
အနာဂတ်အတွက်လမ်းပေါ်ထွက်ကြရပြန်၏ခရီးတဲ့အသက်30အရွယ်လူရွယ်ကလွယ်လာသည့်လွယ်အကိုဖြုတ်ခါသူထိုင်မြင့်ခွေးချေခုံပေးမှခုံပေါ်သို့တင်လိုက်သည်ထို့နောက်ဇပွဲပေါ်တွင်ပြန့်ကျဲနေသောစားပီးသားပကံခွက်ရောက်များကြားတွင်သူယူလာသောစာအုပ်ကိုနေရာချကာသူကိုယ်ပိုင်အခန်းတွင်နေပြီးအလားစာအုပ်ကိုစတင်ဖတ်ရှုလေ၏ဆယ်နှစ်အရွယ်ဇပွဲတို့ကလေးငယ်ကထိုလူရွယ်ကိုကြည့်ကာအချားဇပွဲတို့ကလေးအားနှာခေါင်းရှုံပြလိုက်ပြီးဟမ်ဒီမှာရင်သွေးကြမ်းတအိုးပြီးတအိုးမှပြီးတော့တနေကုန်ကြောက်ချမယ်လူလာပြီဟုတီရိုဆိုလိုက်သည်ထို့နောက်ဇပွဲကိုရှင်းပေးရန်ပြင်လိုက်၏လူရွယ်ကစာအုပ်ကိုနေရာရွှေ့ပေးလိုက်သည့်တိုင်ဇပွဲတို့ကလေးကိုလှဲ့မော့၍ပင်မကြည့်ချေအကိုကြီးဘာမှမလဲလူရွက်လက်မှစာအုပ်ကဘုတ်ခနဲ့ပြုတ်ကျသွား၏အာလန့်လိုက်တာကွာကြားသိတဲ့ခွန်းနဲ့ရင်တွေးကြမ်းတိုးကွာအဲ့လိုဆိုကလက်ပတ်နိုင်ရီကိုကြည့်လိုက်ပြီးစာဆက်ဖတ်နေပြန်သည်ဝမ်းတီးကြစိဇပွဲတို့ကလေးကအဖျော်စရာဘက်သို့လှမ်းအောင်ပြောလိုက်သည်အော်တန်ကြောင့်လူရွယ်ကတုံသွားပြန်သည်ပင်နီဝှက်ထားသည့်ခပ်ပိန်ပိန်လူငယ်တို့ကလူရွယ်ရှိရာဇပွဲစီသို့ချင်းကပ်လာ၏ဟာအကိုကြီး sorry ပါကျွန်တော်နောက်ကျသွားတယ်တည်တဲ့အတိုင်းပဲဒီရက်ဒီမှာဘတ်စကားရဖို့မလွယ်ဘူးလေပင်နီလူငယ်ကသူ့အစိမ်းရောင်လွယ်အိတ်ကိုရင်နွေးချမ်းလူရွယ်ဤအနက်ရောင်လွယ်အိတ်နှစ်ဘေးတွင်နေရာချပြီးမှထိုင်လိုက်၏ရင်နွေးချမ်းလူရွယ်ကစာအုပ်ကိုလက်ချောင်းဖြင့်နေရာမှတ်ပိတ်လိုက်ရင်ပင်နီလူငယ်ကိုပြုံးကြည့်လိုက်သည်တခုခုမှလေပေါ်သိမျိုးအဖျော်စရာရှိရာသို့သူကိုယ်တိုင်ပင်လှမ်းအော်လေသည်လူရွယ်ကအတန်တိုးတိုးဖြင့်မင်းတို့အုပ်စုအခုအနေထားမှာဘယ်လိုဆက်လုပ်မလဲလူငယ်ကပြုံးလိုက်သည်ကျွန်တော်တို့ကတော့ရှေ့ရနေမှာအထွေထွေသပိတ်မှောက်မှာပဲတချို့အဖမ်းခံထားရတဲ့ចောင်းသားတွေလည်းလွတ်လာပြီးတော့ចောင်းပိတ်ပြီးဆိုနေတွေကိုရောက်သွားကြပြီလေအောက်ခြေလူလူရောလူလက်တန်းစားပညာတတ်တွေရောထောက်ခံကြပါတယ်။သူကဆက်ပြောပြန်သည်။အကိုကြီးဇလန်းတပုတ်ပြောပြအောင်မယ်ဗျာ။ကျွန်တော်တို့ခွတ်တောင်းလန်ကိုတဲလာတော့ပါဗော။ပြေလမ်းမတစ်လျှောက်ကျွန်တော်တို့ကခြိတက်လာတဲ့အချိန်ဗျာ။အဲ့ဒါဘတ်စကားတွေဘောကဘိုးတော်ကြီးတချို့ကမြင်ပြီးကားပေါ်ကဆင်းလာတယ်။နောက်ကျွန်တော်ပခုံးဖက်ပြီးတောင်းပန်နေဗျာ။သူ့ကိုခဏလောက်ခွတ်တောင်းလန်လေးပေးကင်ပါလားတဲ့။သူကပြောတယ်ငါတို့က1984မျိုးဆက်တွေပါတဲ့ဒီခွတောင်းလန်ကိုမြင်လိုက်ရတော့စိတ်ထဲသိတ်ထိခတ်ရပါတယ်တဲ့သူတို့သွေးတွေနွေးလာတာပဲတဲ့ကျွန်တော်တို့အလုံးဝမ်းနဲ့ပတ်လက်ဖြစ်ခဲ့ရတယ်ဗျာအသက်60ကျော်လူကြီးတွေစီကနေကျွန်တော်တို့ခွန်အားတွေရလိုက်တာဗျာအခုသူတို့နဲ့ကျွန်တော်တို့နဲ့ချိတ်ဆက်ထားပြီးပြီကျွန်တော်တို့ရဲ့ခွတောင်းစိတ်ဓာတ်ကတော့ဒီရေမြင့်နေပြီဗျာပြောစင်ကအတန်တိုးသလောက်ပြောရင်စိတ်လှုပ်ရှားလာသဖြင့်လူငယ်ဤအတန်ကကျဲလာသည်ဇပွဲတို့ကလေးလေးကဇပွဲပေါ်ကိုရင်နွေးချမ်းအိုးအစ်စ်လှဲ့ပေးရင်းကိုကိုင်းကတီတို့တတိပေးလာ၏ရှ်တို့တို့ဗျာဟိုဘက်ဇပွဲကနေကမျက်မှန်တဲ့လူဟာအကိုရောနှစ်ယောက်ကိုကြည့်နေတယ်နော်အန်နီရဲ့ဤရနံ့ကလှိုင်းလာပြီးပင်နီလူငယ်ကသူ့လက်ဖက်ရည်ခွက်ကိုတချိုက်တည်းမောတောက်ပြစ်လိုက်သည်ရင်ွေးချမ်းလူရွယ်ကစာအုပ်ကိုပြန်ဖွင့်ဖတ်နေသည်ဇပွဲတို့ကလေးကဆိုင်နောက်ဘက်သို့ဝင်ရောက်ပျောက်ကွယ်သွား၏နှစ်ယောက်လုံးတွေ့ရတာဝမ်းသာတယ်ဗျာတောင်းတို့ဤနေကမျက်မှန်နှင်လူကသူဤခပ်ဖိုင်ဖိုင်ခန္ဓာကိုယ်ကိုအနည်းဆုံးကလတ်ထိုင်ပေါ်ပြစ်ချလိုက်ရင်ရုတ်တရက်နှုတ်ဆက်စကားဆိုလိုက်သည်သူတို့ဇပွဲသည်ရုတ်ချီတိတ်ဆိတ်သွားပြန်၏ရေနွေးချမ်းအုံးလူရွယ်ကညာလက်ဖြင့်စားအုပ်ကိုဖွင့်ဖတ်နေတော့လဲဘဲလက်ကဇပွဲအောက်မှနေကပင်နီလူငယ်ဤခြေထောက်ကိုလှမ်းပုတ်လိုက်သည်ပင်နီလူငယ်ကသူ့ခွက်ကိုတတိထားပြီးငြိမ်းနေအောင်ကင်လိုက်၏ခပ်ဖိုင်ဖိုင်လူကနေကမျက်မှန်ကိုဆွဲချွတ်လိုက်ခါခပ်ဖွားဖွားရည်သည်ဟေးခမရတို့နှစ်ယောက်ကလည်းငြိမ်ကြသွားလိုက်တာဘာလဲကျွန်တော်လန့်နေတာလား
ဟာအဘအုံးတောင်တောင်ငြိမ်သက်တိတ်ဆိတ်နေသောဇပွဲမှာခုတော့တန်တော်ရည်တမ်းများဖြင့်လွှမ်းသွားပြန်၏ဒေါက်တာနေကမျက်မှန်ကကျွန်တော်လေဘယ်လိုရုပ်ဖြတ်မှလုံခြုံမလဲလို့စဉ်းစားနေတာဗျနောက်ဆုံးတော့တက်ထောက်လန်းရည်ရည်ရဲ့စတိုင်တိုင်းနေကမျက်မှန်တက်မှာပဲလို့လေသိတယ်မလားဂင်တူတူနဲ့မျက်မှန်မဲမဲနေဖို့အလုပ်တော့ဖြစ်သဗျာခမရတို့ကတော့ကျွန်တော်ကိုမွေးလို့ထင်နေကြတာမဟုတ်လားပေါန်တာရဲ့မနောက်ပါနဲ့တတိတော့ထားမှဖြစ်မှာနော်ရင်းနှွေးချမ်းအိုးလူရဲ့ကတတိပေးလိုက်သည်တကယ်တော့အခုချိန်လူတွေကမွေးသွေးကိုစားနေကြတာအေးခမရအမှန်ပါလေခုဆိုလူတို့ကသိတ်ကိုသဲကြီးမခံနိုင်ဖြစ်နေကြပြီဗျစိတ်သိမ့်မထိန်နိုင်ကြတော့ဘူးခဏလေးအတွင်းမှာလူတွေပြောင်းလိုက်တာမြန်လိုက်တာဗျာခဏအတွင်းသုံးယောက်စလုံးငြိမ်ကြသွားပြန်၏လှုပ်ရှားမှုတစုံတရာမရှိအသက်ပင်မရှူချပြီအလားသိတဲ့အတိုင်းပဲလေမဆာလာစစ်တမ်းအောင်မှာ26နှစ်နေခဲ့ရပြီးနောက်မှာလူတို့ကဒေါသတွေပေါက်ကွဲခြင်းနေကြပြီဘသူကမှနေဝင်းနဲ့မဆာလာကိုမယုံကြတော့ဘူးဗျဂျင်းတွေချမ်းအိုလူရဲကထိပြုံးဖြင့်ပြောလိုက်၏ပင်နီလူငယ်ကထောက်ခံလိုက်သည်ဟုတ်တယ်အကိုကျွန်တော်တို့ပါနမရမယ်လူလူက BBC နားထောင်ပြီးသိစရာတွေပိုသိလာလေစိတ်ဆိုးဒေါသထွက်ကြလေဖြစ်နေပြီအဆက်ထဲမှာပင်ဟိုခရစ်စတိုဖာဂန်နဲ့ရဲ့တရင်ကိုကြားလိုက်တယ်မလားမဆာလာစစ်တပ်ရဲ့လူမဆန်တဲ့ရက်စက်မှုတွေလေမပူပါနဲ့အဖေကျွန်တော်တို့ကဒေါင်းတို့သွေးကိုပြမှာပါဒါဝန်ကျေးစေရမယ်ဟုတ်လဟန်ချေဟန်ဖြစ်ပင်ဆိုလိုက်သည်ဒေါင်းတို့ကပောက်ကွဲနေသောနေကြီးပြင်းအောက်တွင်မကြောက်မရွံ့မတွန့်မဆုတ်ရက်ကုန်ကြ၏ချစ်တွေနောက်ဘက်တွင်မှလည်းမတိတာဆန်းချောင်းရဲ့လမ်းပြမြေပုံကိုဆက်ပြီးတော့ဖတ်ကြည့်ရင်1988ခုနှစ်အလွန်ကပြည်သူသမိုင်းကိုဆက်လည်လာကြမယ်နော်ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါတော့မယ်ပြတ်မဆုံးနိုင်သေးခင်အတင်ထားကြမယ်နော်တတအခုဆက်လက်ပြီး PNI ကစီစဉ်တင်ဆက်ထားတဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ပေးထားတဲ့ PNI Radio စီစဉ်ကိုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့နိုဝင်ဘာလ2ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 13.80 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ကော့ကရိတ်မြို့ကိုရောက်နေတဲ့စစ်ကောင်စီတပ်ရဲ့အောင်စရာစစ်တောင်းဟာရဲရွာတွေဘက်ကိုလက်နက်ကြီးတွေအပြင်ဒရုန်းတွေနဲ့ပါဗုံးကျဲနေတဲ့အတွက်ဒေသခံတွေထိခိုက်မှုရှိနေပါတယ်။အောက်တိုဘာလ1ရက်အတွင်းချင်းပြည်မြင်းတမ်းမြို့ပေါ်ကအိမ်အလုံးကြီး30ကိုစစ်ကောင်စီကမိရှို့ဖျက်ဆီးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့အာရခတ်တပ်တော် AA ကရခိုင်ပြည်ထိုးစစ်မှာတန်ကုန်းမြို့နယ်အတွင်းကစခန်းတစ်ခုကိုထိုးစစ်ဆင်တိုက်ခိုက်လိုက်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ချင်းပြည်နယ်မှာအရက်သား108ယောက်သေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့ပြည်သူ့လုံခြုံရေးအဖွဲ့တွေကပြည်သူတွေအပေါ်ငွေတောင်းတာငွေညစ်တာတွေရှိနေတယ်လို့မွန်ပြည်သူတွေကပြောလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။
ကရင်မျိုးသားလူမျိုးရေးတမ်တော် KNLA မဟာမိတ်တွေပိတ်ဆို့တိုက်ခိုက်ခဲ့တဲ့ကော့ကရိတ်မျိုးရောက်နေတဲ့စစ်ကောင်စီတပ်အောင်စီရစစ်ကြောင်းဟာရက်ွက်ကြီးရတွေဘက်ကိုလက်နက်ကြီး drone တွေနဲ့ပုံကျဲတိုက်ခိုက်နေတဲ့အတွက်ဒေသခံထိခိုက်ဒဏ်ရာရှိမှုတွေရှိနေပါတယ်။အောက်တိုဘာ25ရက်နေ့ကနေအောက်တိုဘာလကုန်ထိကော့ကရိတ်ရက်ွက်ကြီးရတွေထဲကိုစစ်ကောင်စီတပ်ကအခုလိုပြစ်ခတ်တိုက်ခိုက်နေတဲ့အတွက်တရားဥပဒေရက်ွက်ရန်ကုန်ကြီးရနဲ့ရေဘူးကြီးကြီးရဒေသခံတွေထိခိုက်တိုက်စုံမှုတွေရှိနေတာပါ။လက်တော်ကော့ကရိတ်မြို့ဤတဝက်ကရန်ကုန်ကြောင်ရှာကုန်းရွာတစ်ကုန်းနဲ့ပတ္တရံကူကျေးရွာဘက်မှာစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်ဖွဲ့ကြားနှစ်ဖက်ထိတွေ့တိုက်ပွဲတွေနေ့စဉ်နေပါဖြစ်ပွားနေဆဲဖြစ်ပြီး KNL မဟာမိတ်ပူးပေါင်းတပ်တွေဘက်ကလည်းအောင်စီရစစ်စင်ရေးရှေ့တန်းစခန်းကုန်းတွေကိုတင်ပိုက်ရှင်းလင်းနိုင်ခဲ့တယ်လို့ဆိုပါတယ်။လက်ရှိစစ်ကောင်စီဘက်ကကော့ကရိတ်မြို့မှာပြန်တဲ့တပ်ဆွဲနေရာယူထားပြီးမြို့တွင်ကုန်းအမြင့်ပိုင်းနေရာတွေမှာဘုံကြီးကျောင်းကုန်းမြင့်နေရာတွေမှာတပ်ဆွဲခိုးလုံနေထိုင်နေကြတဲ့အတွက်မြို့ခံရက်ွက်သားတွေပြန်လည်ရှောင်တိန်နေထိုင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်ချင်းပြည်မင်းတပ်မျိုးပေါ်ကအိမ်အလုံးကြီး30ကိုအော်တိုဘာလတလအတွင်းမှာစစ်ကောင်စီကမိရှုဖျက်ဆီးခဲ့တယ်လို့လေကြောင်းတိုက်ခိုက်မှုလည်း89ကြိမ်လုပ်ခဲ့တယ်လို့ CDF မင်းတပ်ကမနေ့ကထုတ်ပြန်ပါတယ်မင်းတပ်မျိုးအနောက်ရက်ကွက်ကအရက်သားအိမ်28လုံးနဲ့အရှိပြင်းရက်ကွက်တဲကအိမ်နှလုံးစုစုပေါင်းအိမ်အလုံးကြီး30ကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့တာဖြစ်ပါတယ်အော်တိုဘာလမှာချင်းကကွယ်ရေးတပ်ဖွဲ့ဝင်4ယောက်အသက်ပေးခဲ့ရတယ်လို့လည်း CDF မင်းတပ်ကထုတ်ပြန်ထားပါရယ်စီရေးအခြေအနေတင်းမာနေတဲ့မင်းတပ်မျိုးကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတက်ခတ်တာ drone နဲ့ဘုံကျဲတာလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေအပြင်အရသာပြည်သူတွေရဲ့အိမ်ပေါင်းများစွာကိုမိရှုဖျက်ဆီးတာတွေကိုပြီးခဲ့တဲ့ August လစပြီးတော့ဒီနေ့အချိန်ထိနေ့တိုင်းလိုလိုလုပ်နေတာဖြစ်ပါတယ်တနင်္လာရီတိုင်းထဝယ်မြို့နယ်မောင်မဲရှောင်ကျေးရွာနေအိမ်တွေကိုအောက်တိုဘာလ31ရက်နေ့မှာစစ်ကောင်စီတပ်ကမီးရှို့မှုတွေထပ်မံလုပ်ဆောင်ခဲ့တယ်လို့တရခန်တွေကပြောပါတယ်အောက်တိုဘာ29ရက်နေ့ကမောင်မဲရှောင်ကျေးရွာထဲတပ်ဆွဲပြီးကရုတ်ကျင်းတွေတူခံစစ်တွေပြင်ဆင်နေတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးအစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်မှာအထိနာခဲ့တဲ့စစ်ကောင်စီတပ်ဟာမောင်မဲရှောင်ကျေးရွာနေအိမ်တွေကိုမီးတင်ရှို့ဖျက်ဆီးခဲ့တာလို့ဆိုပါတယ်ထိုင်းနိုင်ငံမှာရွှေ့ပြောင်းနေထိုင်သူတွေနဲ့လူနည်းစုဝင်တိုင်းသားတွေကိုနိုင်ငံသားဖြစ်ခွင့်ပြုမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့ဝေဖန်မှုတွေအပေါ်ထိုင်းအစိုးရကအဲ့ဒီမူဝါဒဟာဥပဒေနဲ့ညီညွတ်တယ်လို့ပြောကြားခဲ့ပါတယ်ထိုင်းမှာကြာမြင့်စွာနေထိုင်ခဲ့သူဒါမှမဟုတ်ထိုင်းမှာမွေးဖွားတဲ့လူနည်းစုတိုင်းရင်းသားတွေနဲ့ရွှေ့ပြောင်းနေထိုင်သူလူဦးရေစုစုပေါင်း 48,300 ကျော်ကိုထိုင်းနိုင်ငံသားဖြစ်ခွင့်ပေးရေးဝန်ကြီးများအဖွဲ့ကအောက်တိုဘာလ29ရက်နေ့မှာဆုံးဖြတ်ခဲ့ပါတယ်ထိုင်းအစိုးရရဲ့အစီအစဉ်အရရွှေ့ပြောင်းနေထိုင်သူတွေနဲ့တိုင်းရင်းသားအယောက်5သိန်းလောက်ဟာထိုင်းနိုင်ငံသားတွေလိုပဲအခွင့်အရေးတွေအကျိုးခံစား권တွေရရှိလာကြမှာဖြစ်တယ်လို့ဆိုပါတယ်ထိုင်းနိုင်ငံသားဖြစ်လာမဲ့သူတွေဟာဒေသဆိုင်ရာနဲ့အမျိုးသားအဆင့်ရွေးကောက်ပွဲမှာမဲပေး권ရှိမှာမဟုတ်တလို့ရွေးကောက်ပွဲဝင်ပြိုင်권နဲ့နိုင်ငံရေးပါတီတည်ထောင်권ပါတီဝင်ဖြစ်권ရရှိမှာမဟုတ်ပါဘူးဒါပေမဲ့အင်ယာမြေဝယ်ယူပိုင်ဆိုင်권အလုသမားသမဂအဖွဲ့ဝင်ဖြစ်권အလုသမားသမဂတည်ထောင်권တို့ကိုရရှိမှာဖြစ်ပါတယ်ပလဲဝါမြို့ကိုအရခတ်တော်ရေတိုက်ခိုက်သိမ်းပိုက်ချိန်ကစခန်းစွန့်ခွာထွက်ပြေးသွားခဲ့ကြတဲ့စစ်ကောင်စီတပ်သားတွေထဲကပုံမှုနှောက်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်61ယောက်ဟာပြည်သူရင်ခွင်ခိုလုံခဲ့တယ်လို့အမျိုးသားညွန်အစိုးရ NUG ကအောက်တိုဘာ31ရက်နေ့ကတင်းထုတ်ပြန်ပါတယ်ပုံမှုကြီးအောင်မျိုးတွင်ဦးဆောင်တဲ့အဖွဲ့ဟာအရာရှိ3ယောက်အခြားအဆင့်31ယောက်နဲ့ရဲမြင့်1ယောက်စုစုပေါင်း35ယောက်ပုံမှုအောင်ကိုထွေးဦးဆောင်တဲ့အဖွဲ့မှာအရာရှိ3ယောက်စစ်တီ23ယောက်စုစုပေါင်း26ဖြစ်ပြီးအလုံးစုစုပေါင်း61ယောက်ဖြစ်ပါတယ်သူတို့တွေဟာလက်နက်မျိုးစုံ18လက်ဆက်ဆက်ခဲယမ်းတွေနဲ့အတူချင်းဒေသကာကွယ်ရေးတပ်ပလက်ဝ CDF နဲ့ရောကာကွယ်ရေးတပ် YDF တို့ကနေတဆင့် NUGC ချိတ်ဆက်ခဲ့ပြီးတဲ့နောက်2024ခုနှစ်စံတွင်လအတွင်ပြည်သူရင်ခွင်ထဲကိုခိုးလုံလာခဲ့ကြတာလို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကတရင်ထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဩဂုတ်လတုန်းကလည်းစစ်ကောင်စီတပ်ဒုတိယပုံမှုကြီး3ဦးပါဝင်အရာရှိတပ်သားနဲ့ရဲ42ဦးပြည်သူရင်ခွင်ထဲထပ်မံခိုးလုံလာတယ်လို့ NUG ကပြောပါတယ်ပြဲဝအခြေဆိုင်ခရယာနှစ်ရှိကိုတိုက်ရင်အပါဝင်စစ်စခန်းအလုံးကိုတင်ပိုက်လိုက်ပြီးဖြစ်တာကြောင့်ပြဲဝဒေသတစ်ခုလုံးဟာအခုနှစ်စံပိုင်းကလေးကစစ်ကောင်စီကင်းရှင်းတဲ့မြို့နယ်ဖြစ်ခဲ့ပြီးဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မှာအရခတ်တပ်တော် AA ကတပီနယ်လုံးအနှံထိုးစစ်ဆင်နေရမှာတောင်ကုန်းမြို့ထိုးစစ်ကိုစတင်လိုက်ပြီးတောင်ကုန်းအခြေဆိုင်စစ်စင်ကုကဲရေးဌာနချုပ်စကခ9လက်အောက်ကစစ်ကောင်စီရဲ့အမြောက်တပ်တစ်ခုကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအင်မြက်ခိုင်ကပြောပြထားပါတယ်။အော်တိုဘာလ31ရက်နေ့ညပိုင်းမှာတောင်ကုန်းမြို့ပန်းမြောက်တောင်မှာအထိုင်ရှတက်ဆွဲထားတဲ့စကခ9လက်အောက်ခံစစ်ကောင်စီရဲ့အမြောက်တပ်တစ်ခုကိုအရခတက်တော် AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့ကတောင်ကုန်းမြို့သိမ်းတိုက်ပွဲစတင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေ့ကစပြီးတော့လေကြောင်းဘုံးကျဲတက်ခတ်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုစက်တိုက်လှုပ်ဆောင်ခဲ့တယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။တောင်ကုန်းဒေသခံအမျိုးသမီးငယ်တယောက်ရဲ့ပြောဆိုချက်ကိုတော့လုံးကြုံရေးအရနရင်းစရာကအတန်းစာထိုးဖက်ပြပေးထားပါတယ်။တိုက်ပွဲတွေဖြစ်နာကတိုက်ပွဲတွေဖြစ်နာက30ရက်နေ့ကတည်းကဖြစ်နေကြတာအခုဟိုတချို့ပြစ်ခတ်တန်းတွေကိုလည်းကြားရတယ်ဒါပေမဲ့အဲဟိုထွက်ပြေးတဲ့လူတွေလည်းရှိတာပေါ့လင်းတော့ဟိုကစိတ်ပူတော့ထွက်ပြေးကြတယ်အဲတချို့အခုပန်းမြောက်တောင်ကိုတော့တင်လိုက်ပြီဆိုပြီးတော့ပြောနေကြတာကြီးလည်းရှိတယ်ဒါပေမဲ့ဟိုတင်လားမတင်လားတော့လည်းမပြောနိုင်ဘူးပေါ့လင်းတော့တမိုင်းဝင်ပန်းမြောက်တောင်ဖရာဟာတောင်ကုန်းမြို့ရဲ့အရှိမြောက်ဘက်9မိုင်အကွာမှာတည်ရှိတာပါ။ပန်းမြောက်တောင်အမြောက်စခန်းကိုမနေ့ကနိုဝင်ဘာလ1ရက်နေ့မှာအရခတ်တက်တော် AA ကသိမ်းပိုက်လိုက်ပြီလို့သတင်းတွေထွက်ပေါ်နေပေမဲ့နရင်းစရာအနေနဲ့ကတော့စခန်းသိမ်းပိုက်နိုင်ခြင်းရှိမရှိကိုအတိမပြုနိုင်သေးပါဘူး။ပန်းမြောက်တောင်ချင်းရင်ကမှန်နေဂျိုးကြခွင်ကြီးရွာတွေကိုစစ်ကောင်စီလက်ထက်ကပုံကျဲတိုက်ခိုက်မှုတွေကြောင့်ဒေသခံတွေဟာထွက်ပြေးတန်းရှောင်ခဲ့ကြရပါတယ်။တောင်ကုန်းမြို့အတွင်းမြို့သိမ်းတိုက်ပွဲမစတင်ခင်ကတည်းကစစ်ကောင်စီတပ်ဟာအရခတ်တက်တော် AA ကစီးရီးပြင်ဆင်မှုတွေရှိနေတဲ့အတွက်အရခတ်တက်တော် AA ကမြို့သိမ်းတိုက်ပွဲတွေစတင်လာမှာကိုစိုးရိမ်လာကြောင်း AA ရှိနိုင်တယ်လို့ခန့်မှန်းတဲ့နေရာတွေကိုဘုံကျဲတိုက်ခိုက်မှုတွေဒေသခံပြည်သူတွေနေထိုင်ကြတဲ့ရဲရွာတွေကိုလာရောက်ဘုံကျဲမှုတွေဆက်တိုက်ပြုလုပ်ခဲ့ပါတယ်။တောင်ကုန်းမြို့မှာစကခ9အပြင်ခမာရ944နဲ့ခမာရ306တို့အခြေစိုက်ထားတယ်လို့သိရပါတယ်။လက်ရှိမှာအရခတ်တက်တော် AA ကတောင်ကုန်းမြို့ရဲ့မြောက်ဖက်နဲ့ဆက်ဆက်နေတဲ့အမ်းမြို့ကိုအပြင်းအထန်ထိုးစစ်ဆင်တိုက်ခတ်နေပြီးတောင်ကုန်းမြို့ရဲ့တောင်ဘက်မှာရှိနေတဲ့တန်ရင်းမြို့နယ်တစ်ခုလုံးကိုတော့သိမ်းပိုက်ထားတာဖြစ်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ချင်းပြည်နယ်ထဲမှာတော့အရက်သား100ယောက်သေဆုံးခဲ့ပြီးအဲ့ဒီထဲမှာကလေး29ယောက်ပါဝင်တယ်လို့ချင်းလူ့အခွင့်အရေးအဖွဲ့ CHRO ကထုတ်ပြန်ထားပါတယ်။ဒီကြောင်းအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာတင်ဆက်ထားပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းကာလအတွင်းလေကြောင်းတိုက်ခိုက်မှုကြောင့်ချင်းပြည်နယ်ထဲမှာအရတားပြည်သူ108ယောက်တေဆုံးခဲ့ပြီး321ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းလူခွင့်ရေးအဖွဲ့ CHRO ကအော်တိုဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်။အရတားပြည်သူ108ယောက်တေဆုံးမှုထဲကလေးငယ်29ယောက်ပါဝင်ပြီးထိခိုက်ဒဏ်ရာရရှိသူ231ယောက်ထဲမှာတော့ကလေးငယ်21ယောက်ပါဝင်တယ်လို့ CHRO ကပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုက2023ခုနှစ်နောက်ပိုင်းပုံများလာခဲ့ပြီးအထူးသဖြင့်အရတားပြင်မကိုရည်ရွယ်ချက်ရှိရှိဥတီတိုက်ခိုက်လာတာလို့ CHRO အဖွဲ့ပြောရေးဆိုခွင့်ရှိသူဆလိုက်မဟာရဲလျကပြောပါရယ်ဘာတာကြီးဝပြပုပင်မှုလုပ်တဲ့ချိန်တွေမှာပြီးရင်တော့ဗာလေစာတင်ကျောင်းတွေမှာပြီးရင်တော့ဗာလေဆေးရုံတွေမှာတိုက်ခိုက်တဲ့ခါမှာအရတားပြည်သူတွေဆုံးဖို့ကအများဆုံးပြင်တော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီဟာတွေကိုကျွန်တော်တန်းတင်ဖို့ရစစ်ကောင်စီနေနဲ့စနစ်တကျရတပီတူတူကိုဦးတည်ပြီးတော့တိုက်ခိုက်တော့ကျွန်တော်တွေ့ရတယ်စစ်တပ်ကအာဏာသိမ်းလိုက်တဲ့2023ခုနှစ်ဖေဖော်ဝါရီကနေ2024ခုနှစ်စက်တင်ဘာလအထိချင်းပြည်နယ်ထဲမှာလေကြောင်းတိုက်ခိုက်မှု915ကြိမ်ပြုလုပ်ခဲ့ပြီးဘုံလုံးရေ1239လုံးထက်မနည်းကျဲချခဲ့တယ်လို့ CHRO ရဲ့ထုတ်ပြန်ချက်ကဆိုပါတယ်မင်းတပ်မြို့နယ်မှာလေကြောင်းတိုက်ခိုက်ခံရမှုအများဆုံးဖြစ်ပြီးကံပလက်မတူပြီးထန်တလန်မြို့နယ်တွေကဒုတိယအများဆုံးတိုက်ခိုက်ခံရသလိုမြို့နယ်ကိုမြို့နယ်လုံးကိုစစ်ကောက်စီကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့ CHRO ကဆိုပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အဆောက်အုံ450ပျက်စီးခဲ့ပြီးစာတင်ကျောင်း22ကျောင်း၊ခရီးရန်ဖုန်ကြီးကျောင်း21ကျောင်း၊ပုံကြီးကျောင်း5ကျောင်းနဲ့ကျမရဲအဆောက်အုံ6ခုပျက်စီးခဲ့တယ်လို့ဆိုပါတယ်။စစ်တပ်ကအရတားပြည်သူတွေကိုပြစ်မှတ်ထားပြီးရည်ရွယ်ချက်ရှိရှိနဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်နေတာဟာစစ်ရဲစပုံးမှုကိုပျော်ပျော်တင်းကျူးလွန်နေတာလို့CHRO တာဝန်ရှိသူကပြောပါတယ် CHRO အနေနဲ့ချင်းပြည်နယ်အတွင်းကစစ်ကောင်စီရဲ့စစ်ရဇဝမှုကျူးလွန်မှုတွေကိုတပ်တွေတွင်နဲ့ပြစ်ဆုထားပြီးနိုင်ငံတကာဥပဒေတွေနဲ့အရေးယူနိုင်ရေးလူထုအတွက်တရားမျှတမှုရရှိရေးလုပ်သွားမယ်လို့ဆိုပါတယ်ချင်းပြည်နယ်အတွင်းစစ်ကောင်စီရဲ့တပ်စခန်း56ခုရှိတဲ့ထဲက
လက်ရှိမှာချင်းတော်လာရေးအဖွဲ့တွေကစခန်းပေါင်း49ခုကိုတည်ယူထားနိုင်ပြီဖြစ်ပြီးပြည်နယ်ရဲ့80ရာခိုင်နှုန်းကျော်ကိုတော်လန်ရေးအဖွဲ့တွေကထိန်းချုပ်ထားပြီလို့ချင်းလူခွင့်ရေးကဆိုပါတယ်စစ်ကောင်စီကလူတိုင်းလုံခြုံရေးတာဝန်ထမ်းဆောင်ရမယ်ဆိုပြီးမြို့နယ်ရဲရွာတွေမှာလုံခြုံရေးအဖွဲ့တွေကိုဖွဲ့စည်းခဲ့ကြပါတယ်။မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့စစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးအဖွဲ့ကပြည်သူတွေကိုချိတ်ချဝင်ညစ်နေတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့တန်လွင် time ကအင်ဒီဇန်ကစူးစီးထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးနဲ့ကျန်းမာရေးနှိမ်နင်းရေးအဖွဲ့တွေလုံခြုံရေးကြောင်းပြချက်နဲ့ပြည်သူတွေပေါ်ချင်းချောင်းဝင်ညစ်မှုတွေလှုံ့ဆော်နေတယ်လို့မြို့ကန်တွေကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီဩဇာခံပြည်သူစစ်နဲ့ပြည်စောထီတွေနဲ့ဖွဲ့စည်းထားတဲ့ပြည်သူ့လုံခြုံရေးနဲ့ကျန်းမာရေးနှိမ်နင်းရေးအဖွဲ့ဝင်တွေဟာအရင်ကလုံခြုံရေးကြောင်းပြချက်နဲ့လူစီကားရာနေရာတွေမှာပိတ်ဆို့ရှာဖွေစစ်ဆေးမှုတွေကိုသာလှုံ့ဆော်ခဲ့တာပါခုနောက်ပိုင်းမှာရင်းနှင်းရေးတွေသာစစ်ဆေးခွင့်ရှိတဲ့ဆိုင်ကယ်အုပ်ထုပ်စစ်ဆေးတာတွေနံပါတ်ပြားစစ်ဆေးတာတွေရင်းမောင်းလိုင်စင်စစ်ဆေးတာတွေပြင်ရင်းနဲ့ပတ်သက်တဲ့အချက်လက်တွေစစ်ဆေးပြီးငွေညစ်တာတွေလှုံ့ဆော်နေပါတယ်မွန်ရွယ်မြို့ကန်တူကပြည်သူစစ်တွေနဲ့ပြည်စောထီးတွေဟာအင်အားချက်ထွင်ပြီးနေဘက်တွေမှာပတ်ဆက်လို့ရင်ရင်းနှင်းရေးလုပ်ရမယ့်အလုပ်တွေလုပ်ကပြည်သူတွေကိုငွေညစ်ပြီးတရားဝင်အေးဓမြတိုက်နေတယ်လို့ဝေဖန်တာပါဒီစားတဲ့မျိုးနယ်ပြည်နယ်ကတော့ပြောင်းမှုပေါ့မွန်မြန်မာတော့သူတို့ဒီဆိုးနေလေသူတို့တပီးပီးနဲ့သူတို့အင်အားကြီးချက်ဆွလာတယ်လမ်းပြပါဆိုင်ကနေနေလူတွေမူးယူနေလူတွေဟုတ်စီယုံရောယူနီဖောင်းတွေဝတ်ပြီးတော့လုပိုင်ဝင်နေပြီးတယ်အခုသူတို့လုံဆရာလုပ်တယ်အခုဆိုရင်နေပဲဆိုရင်လည်းသူတို့ကစားလူလူတွေနဲ့ရောက်တဲ့နေရာမှာကာရဲရဲပြီးစစ်စီကြီးလုပ်တယ်အခုဒီလေလောမလုံးမှာလက်ရှိမပါရဝတ်တော့ကိုဖုံးမပါရအစားအကုန်လုံးပေါ့ဖုံးနေစရာအစားအကုန်လုံးလေပတ်စားညစ်တယ်အလူတွေဟိုဝင်လည်းမင်းမှာတရားဝင်ဤဒီမြတိုက်တာသူဒါအပြင်ကားနဲ့ဆိုင်ကယ်တွေကိုစစ်ဆေးတဲ့နေရာမှာတော့ဆိုင်ကယ်အုပ်ထုပ်မှန်ထောင်းလိုင်စင်အပါဝင်ရင်းနဲ့ပတ်သက်တဲ့တခုခုမပါရှိပါကပတ်စံအနည်းဆုံးတောင်းကနဲမှသိန်းကနဲထိတောင်းခံနေတယ်လို့သူကဆက်ပြောပါတယ်။ပြည်သူ့လုံခြုံရေးအဖွဲ့တွေကအရင်ကလုံခြုံရေးအကြောင်းပြချက်နဲ့လက်လက်ခဲရန်ရှာဖွေတာတွေတော့သာပြုလုပ်ခဲ့ရမှလက်ရှိလုံခြုံရေးနဲ့မသက်ဆိုင်တဲ့ရင်းစည်းကမ်းစစ်ဆေးတာတွေကစပြုလုပ်လာတဲ့အတွက်ပြည်သူတွေအနေနဲ့သွာလာဖို့တောင်အခက်အခဲရှိလာတာပါ။လက်ရှိမှာလည်းလုံခြုံရေးအကြောင်းပြပြီးမြို့တွင်းလှည့်လည်တာလူစီကားရနေရာတွေနဲ့မထင်မတဲ့နေရာတွေမှာရက်တန့်စစ်ဆေးတာအပြင်အုပ်ချုပ်ရေးမှုတွေနဲ့ပူးပေါင်းပြီးအစင်းစစ်ဆေးကငွေကြေးတောင်းခံတာတွေလည်းရှိနေပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါကျမတို့မင်းစမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းခွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို101 FM Facebook Page နဲ့ Messenger နဲ့အတူမင်းစမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်အချက်ပြုချက်တွေကိုကြိုဆိုပါရစေ။မြစိမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါရစေ။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစိမရေဒီယိုပဲဖြစ်ပါရစေ။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ 21.1 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။